ညမာသတင်းသမားတွေမီဒီယာကျင့်ဝတ်ဆိုင်ရာအခက်အခဲနဲ့သတင်းလွတ်လပ်ခွင့်အခက်အခဲတွေကိုနားလည်သဘောပေါက်ဖို့အတွက်စာနယ်ဇင်းကောင်စီယာယီကဒီဇင်ဘာ20ရက်နေ့မှာသတင်းမီဒီယာတွေကတာဝန်ရှိသူတွေနဲ့ဆွေးနွေးပွဲကျင်းပခဲ့ပါတယ်။ကျင့်ဝတ်ပိုင်ဆိုင်ရာအခက်အခဲနဲ့သတင်းလွတ်လပ်ခွင့်ဆိုင်ရာကိစ္စတွေအတွက်အဖွဲ့သုံးဖွဲ့ခွဲကဆွေးနွေးခဲ့ပြီးနောက်မှာတော့ရလဒ်တွ
เสียใจบอกว่าเนาะที่เสร็จสุริยะมีเป็นเนี่ยพอถูกเก็บพี่แล้วมาเจ็บบอกว่าเก็บสิทธิ์สุริยะเนี่ยครับเออแล้วพอเราอุดสุริยะเนี่ยแค่ก็เดี๋ยวสาเหตุนี้เดี๋ยวรู้เนี่ยที่มีสาเหตุมาเนี่ยเป็นสุริยะเนี่ยมาเดี๋ยวเราดูหมดแล้วเนี่ยตัวนี้มีอ่ะกูก็พอจะรู้ตรีนายอัจฉะเนี่ยเนี่ยมากันอย่างนี้แต่เนี่ยมีอ่ะพี่สุเนี่ยสุริยะมีอยู่ป่าวเลยไอ้ที่จะมาบรรลุสุริยะเนี่ยคือว่าสุริยะมาเนี่ยไอ้นี่ล่ะถ
မ်းစီကြီးမှာသတိနောက်ကအစအဲ့ဒီကလည်းနောက်ဆုံးကျွန်တော်ပြောရမယ်ဆိုရင်စာရင်းတရားလေးကြီးမှာတောင်ပတ်တဲ့အကျိုးဝင်ရရှိပါတယ်။အဲ့ဒါကြောင့်သတိအချက်နဲ့ပြီးတော့အမှန်ကန်ရေးစစ်ရေးကိစ္စပါ။အဲ့ဒီလုံမ်းစီကြီးမှာပေါ်ဝင်ပတ်သက်နေတဲ့အားလုံးရဲ့တာဝန်ပဲဖြစ်ပါတယ်။လာမယ့် January မှာသတင်းမီဒီယာဆိုင်ရာကျင့်ဝတ်ပြဋ္ဌာန်းချက်တွေကိုထုတ်ပြန်သွားမှာဖြစ်ပြီးစာနယ်ဇင်းကောင်စီရဲ့အဓိကတာဝန်ကမီဒီယာဥပဒေရေးဆွဲဖို့နဲ့သတင်းမီဒီယာဆိုင်ရာသင်တန်းတွေကိုဖွင့်လှစ်ဖို့ဖြစ်တယ်လို့ဆိုပါရတယ်။ကျွန်တော်တို့7 January ထဲမှာကျင့်ဝတ်နယ်ပတ်သက်တဲ့တနင်္ဂနွေနေ့ရွေးရတာရှင်ဒီဝေးလို့ပြောရှိတယ်။ဒီလာကတော့ပြောရှိတယ်။အဲ့ဒီအကျိုးလုပ်တဲ့ပုံနဲ့ပါတယ်။စောစောပိုင်းကရည်ရွယ်ချက်တွေပြောထားတာရှိတယ်။အဓိက main ရည်ရွယ်ချက်ကမီဒီယာလောရေးဆွဲဖို့နောက်ကကွန်ပလိန့်ဒီဖြစ်လာလို့ရှိရင်ညီနိုင်ဖြေရှင်းပေးပါ။နောက်ကအရင်ချင်းနေပြတင်ပေးဖို့ပါ။ဒါတွေကအဓိကချက်ဆန္ဒတဲ့မားရဲ့ရည်ချင်းပြတင်ပေးဖို့ထားပါ။ကျောင်းပိုင်းဆိုင်ရာလိလာဒီများလားကျောင်းဒီပေးစားလိုက်နိုင်အောင်ဒီတိုက်တော့တင်နာပေးဖို့အဲ့ဒါဒီလောက်လောက်လို့တောင်းလို့ရှိပါမြမသတင်းသမားတွေအနေနဲ့လာမယ့်အနာဂတ်မှာရင်ဆိုင်ရမယ့်အခက်အခဲတွေအများကြီးရှိတာကြောင့်အရေးချင်းမြင့်တင်ဖို့လိုတဲ့အကြောင်းစာနယ်ဇင်းကျင့်ဝတ်ဆိုင်ရာဆွေးနွေးပွဲနဲ့ညီလာခံတွေကျင်းပဖို့ရှိတယ်လို့ဆိုပါရစေ။